Yana nudrani nabi anda leke bibani no. Padita madike sandi bhumi yang viya tabata. Labbu padava zalama yaka sora di tambava. Ganana nasa mudanam paridam dambanamaye. Yanda jindasa doshwe numya po paridogo. Anodarane nabi sinjin mi yong angwe yong nyapshinli. Andale kebi kangkin piantati gong liyali. Pani no parido gong ama gongo yongji le mya angwe dando tatawa pangdo di. Bhumi yangwe ya tainatang si tincha nyita. Vila Bandhu Atu Jikhan No Mye Nai Gedo Padeitam Thavya Diya Miko Yago Dabata Khatinya Vya Chinya Chinya Aachem Adige Sandi Mocha Bain Bain Yayu Nain Yago Yi Yanda Jinda Zedo Shwe Numya Po Parido Yi Anubhava Dodha Goshinso Anubhajam Yekha Sora Adi Thambhavam Balu Damyo Thakho Damyido Sadi Jamchetam Mabhu Padhava Zalamam Go Isinye Seisinye Aum Nyinze Bidham Alongzong Upadhava Abhavma Mokdhanam jukong lukong chulujyakong no tatanam tatavadu yi Gananasa asin asa ayyadvatili Nasa athi mashi ekam sinsimhambe yi Dhambaritantho mahapalam yu ajyo anitanta Yima sato dasa kato shunumya po paritogo He Tharin Tung Pet Dhammega Bhang Dura Gangdo Mayam Mato Di Banama Dharamabye Anne Mayeng Bekhan Dino Kinyeng Zengha Yopantara Seja Vago Aam Evame Dudam Ekan Dhammayam Bhagavatavatiyam viharati zetavane anatha bendikanta arame Dhanarakho bhagavabhekhu amante di bhekhavati Bhadamte di te bhekhu bhagavato visantotom Bhagavayetadavasa Buddha bhuvam bhekhavi devatura tingamo tamupabhyulo ahoti Atāko bhikkhave tako deva nāmino Deve dāvatente amante di Dāse mārita deva nam tenka māgatānam Obhe seya bhyam vā sambhītātam vā lo mahaṁ tovāṁ Māme vā tatamiṁ tamiye dhasekāṁ o lo kiyātā Māmaṁ hi vā dhasekāṁ o lo kiyātāṁ Yāṁ bhavīngadī bhyāṁ vāsāṁhī tātāṁ vā lo mahaṁ tō vā tō pahī yaitadī Bhāṇḍe dhūtiṁ bhati bhakṣuṣiṁ yāśātā Kāntabhā nuvē bhā uvāśiṁ phyāṁ Yītāṁ tautāṁ dhākum yāgu nyun jāṁ yuhā annyāṁ tōyāṁ Dasekha khota mokta ito nya paritogo Mimaya anandahu namam yuntho kachonokti Bhagavato ne nungtatein shwebhuno shein lato Asein deya mya swapheya yi Mamukha shwebhavato aukshira magma Ehun ito Dūtāṁ asā asaṁ ayā jyōṁ leya nalūṁ nye zvā nākāṁ mātā layā bāyī Ekaṁ dhavātā tamayāṁ akhānāy Bhagavā śvipaṁ nātākhyam shenopayādī
Dawati yan dain ko tala loka si mi dawati jiji nai. Anata bendi kanta. Kuya me lim luka bindu a. Tamim jayka beda swado ja. Anata bendi jo shing wini da teji. Arame arinyawa inga sinla uktung sungge yaga. Kaya sato duro gangdu. Nitong chanmi na lungdo muya phipi tato. Zeta wane awi zahita. Thana shui san lung yita gong chito zeta wong jangdo nai. Vihara di lu tongpa gotiya amyai ui nga tai liye. Ya bai nyaga san nito mubai. Athako chozo san nito mudo akha nai. Bhagavā jīdhu-shin-phayā ūtai-tādhi Vaikū-thāndo-mākū-lā-yau-khā-yāṁ amūrā-thāṁ-yādhi-yāṁ-yāp-bhokho-dokho Vaikavā-dī-śvī-yīndo-chit-tādhā-chikato Nitya-tā-ngā-shin-tā-ngā-shin-tādhu-huyue Nitya-tā-ngā-chit-tādhu-huyue Āmāndi-dī-tāyā-nā-bhyo-ālok-pho-yue-kha-ra-mu-yī Madhande di jesu shimpaya utai ta huye. Deve kuto yahan doga. Vesanto tong zaga tong jang ma wans malun sambe. Wong kan zaga leo ta ya le gomi. Bhagava shupo no da ken ya shimpendi. Veku yahan dogo. Etang buddha bhagvan asak. E-an-dara-ya vidodana-daya-go Avosa-yadana-tong-tong-jetu-gong-ho Yong-ji-zeng-ha-ho-cha-ro-mu-ba-yi Vekha-ve-chen-da-do Bhuna-bho-bham-shin-ya-tu-chikhe-bhu-di-ga Deva-dura-zeng-ha-mo-ta-va-ting-da-na-mya-zwa-ni Adura-ji-da-mya-tong-tong-na-udo-na-siti-ya-bong-di Namu-bha-ju-la-tami-ne-bhi-i-na-di-yam Ashi-yang-bhe-se-kang-jwa-ta-jya-di Aho-di-chikhe-bhu-le-ji Atha-kha-tho-do-nan-na-bhi-va-ta-ya-le-hin-se-ji-khen-ya-do-akha-nai Deva-nan-sa-du-ma-re-ta-va-ting-da-na-mya-jwa-do-yi Eno-ji-du-ta-khen-a-shin-a-so-ya-pshita Dekodekatajya Magadhanim Takadadvam Iyadindho Swanginjimya Ananadho Pyavayajindajamindhi Dawadindhi Dungjitungpa Nadajadho Pyavasanya Dawadindhi Nabungnaitijakungho Deweyemetodhanamyadho Āmāṁ-de-dī-kē-sīn-nit-tīng-yē-yīn-sīng-hū Āmīng-bē-lū-dā-āpīng-kā-vā-bī Mārī-tā-dū-yō-gō-jō-sāng-tī-bō-jā-dā-dā-gō-tīng-sā-māng-nā-tā-dō Dīng-ā-mā-gā-dā-nāṁ-sīng-yē-dvān-dō-sī-khīng-dvā-yāu-jā-gō-nā Dīvā-nāṁ-sī-phūng-tā-dāṁ-lē-yōṁ-tāṁ-jā-dī-āmāng-nā-tā-dō-ā Vyāṁ-vā-jau-yāṁ-lāṁ-thai-tā-sī-tau-tara-tā-bhe-dī-lā-gāṁ Sāṁ-vī-tā-tāṁ-vā-jau-sī-bā-yue-kū-kha-tī-yā-sī-tā-pṣit-dī-lā-gāṁ Lā-mā-hāntā-vā-mū-yīn-śun-bhyā-jā-tī-tā-yīn-dī-lā-gāṁ Tā-sī-ok-bhī-sī-yā Ā-gā-yū-mya-pṣit-kā-nyā-ām Tā-tā-mī-tā-mī-yī-tū-tū-pṣit-tā-kā-nāy Dasegang ong lang saitha dakwong jyāgo Ong lo kya tam ye wa di di nyo ka jilai jyāpa gong lo Thi ngā so dai ma yi Ma mang ngā da jya yi dasegang ong lang saitha dakwong jyāgo Ong lo kya tam ye wa di di nyo ka jilai gong lo Wo te na tatu am Yambayangwa chin chau yun lan thai bhi saito tara ta bhe di lakam
Yang san bi dan dan wa jin jiao sai bo yue ku khat de yo xi do a phi ti la gang. Yo lo ma han do wa jin mu yin xuan jia jie ti ta jin ti la gang ba wei ta ti phi la dan. Do tu jiao sai bo le ye ku jiang ke ne. Jie ti mu yin ta jua jin ti. ที่ยิ่งจะดีองค์ตะกวนยามีญาญาอยู่อาเตจีลิงเยมังเวยากาอธิอาชาปะเปี่ยวไปละตังนอสิมีตะสะกังองค์โลกิยาทะอธะปะสะปะติงตาเทวาราสันตะตะสะกังองค์โลกิยาทะปะสะมะติงกายีโวเทวาราสันตะตะสะกังองค์โลกิยาตัง ยังบวิตติปิยังวาสัมมิตตังวาโลมหันโตวาโตปะหิยัตติมีงาตะจาอิตะสะกังอังลังไสทาตะกวนยาโกนอสิองค์โลกิยาทะอะเกยฤติมะจิมิญะอะถะโทโตมะจิมิติสิโตเทวราสัตตาตัตติกาสิญญวาอางาตะจานิมตุโดนัมมิอิตะเสกังอังลังไสทาตะกวนพยาโกองค์โลกิยาทะเมวาติติเหมยกาจิจะกงโลขิมันอิปะสาปะติตาปะสาปะติอมีสิโดเทวราสัตตาตัตติกาสิญญวาอางาตะจานิมตุโดนัมมิอิ ดะเสกังอังลังไสทาตะกวนพยาโกองค์โลกิยาตังเมวาติติเหมยกาจิจะกงโตโวอมังนะตาตุอะยังปะยังวายังปะยังวาอะจิงจ้องยนต์ลั่นไถ่ต่อไสตุตระตะเบธีละกัง ยอลมหันโตวาอจินมุญญิญชวนปะเจติฐะจึงดีละกังบวิตติติเจละตังโตโชจ้องไสปอเลยะโกจ้องคะเนเจติมุญญิญทาจวายิงดีอหิยัยตติอังตะกวนปะเมญญะญะอยู่อาเตจีลิงเยมังวนยะกาอะทินอะชาปะเปี่ยวไปละตัง โนสิปะสาปะฏิฏฐะเทวราสันตะตะสะกังองค์โลกิยาทะอะถาวรุณะตะเทวราสันตะตะสะกังองค์โลกิยาทะวรุณะตาหิโวเทวราสันตะตะสะกังองค์โลกิยาตัมยังมะวิสันติปิยังวาสัมมิตะตังวาโลมหันโตวาโตปะหิยัตติปะสาปะฏิฏฐะปะสาปะฏิอมีสิโต เทวราสัตตาสัตติกาสิญญวาอางาตะจานิมตุโดนัมมิอิตะเสกังอังลังไสทาตะกวนพยาโกนอสิองค์โลกิยาทะโมยฤติติอเกยฤติมะจิมิญะอะถะโทโตมะจิมิติสิโตวรุณะตาวรุณะอมีสิโตเทวราสัตตาสัตติกาสิญญวาอางาตะจานิมตุโดนัมมิอิ ดะเสกังอังลังไสทาตะกวนพยาโกองค์โลกิยาทะเมวาติติเหมยฤติมอฤติจะกงโลหิมันอิวรุณะตะวรุณะอมีสิโตเทวราสัตตาสัตติกาสิญญวาอางาตะจานิมตุโดนัมมิอิดะเสกังอังลังไสทาตะกวนพยาโกองค์โลกิยาทะเมวาติติเหมยฤติจะกงโลโวอมังนะตาตุอะ ยังเบียงว่าจินเจ้าอยู่ลั่นไถ่ต่อสิทธิ์ตุตระตะเบธีละกังยังสัมมีตัตตังว่าจินเจ้าสิทธิ์บ่อยู่กูขัดเดียวสิทธิ์ต่ออภิเสธีละกังยอโลมหันโตว่าจินมุญญิญชวนปะเจติฐะจินดีละกังบวิตติติผิดละตังโตโทเจ้าสิทธิ์บ่อเลยะกูจ้องคะเนเจตีมุญญิญตาจวาจินดีปะหิยัตติอังตะกวนปะเมญญาญะอยู่ อาเตจีลิงเยมังวนยะกาอะทินอะชาปะเปี่ยวไปละตังโนสิวรุณะตะเทวราสันตะตะสะกังองค์โลกิยาทะอะถะอีตานันตะเทวราสันตะตะสะกังองค์โลกิยาทะอีตานันตะหิโวเทวราสันตะตะสะกังองค์โลกิยาตัง
ยัมปวิงตติเปยังวาสัมมิตาตัมมาโลมหันโตวาโตปะหิยิตติติวรุณันตาวรุณามีชิโตเทวราสันตาสัตติกะสิญญวาอังาตะจานิมตุโตนัมมิอิตะเสกังอังลังไสทาตะกวนปะโกโนสิองโลกิยาทาโมยุจิจิเมวาติติอะเกยุ่ยมะจิมิญะอังอะทะโทโซมะจิมิติชิโต อีตานัตตาอีตานะอมีชิโตเทวราสันตาสัตติกาสิญญวาอังาตะจานิมตุโตนัมมิอิตะเสกังอังลังไสทาตะกวนปะโกองค์โลกิยาทะเมวาติติโมยุจิจะกงโลหิมันอิอีตานัตตาอีตานะอมีชิโตเทวราสันตาสัตติกาสิญญวาอังาตะจานิมตุโตนัมมิอิ ดะเสกังอังลังไสทาตะกวนปะโกองค์โลกยะตัมเมวาติติโมยุจิจะกงโลโอ้อมังนัตตาตุอะยัมปะยังวาอะจิเจ้าหยุนลั่นไถ่ตอสิทธุตระตะเวทีละกังยันสัมมีตะตังวาอะจิเจ้าสิทธิ์โพอยู่กูกัตตะยอสีโตอะเพติละกังยอโลมหันโตวาอะจิมุญญิญชวนปะเจติฐะยิงติละกังบะวิตติติเพละตัง โอโถเจ้าสิทธิ์บ่เลยกูจ้ําขะนิ่มเจ็ดปีมุญญ์ท่าจั่วจิ้นติไตยยิตติอังตะกวนพะเมียญาญ่วยอาตะปีลิมเยมังวินยะกะอะเทนชาปะเปี่ยวไปละตังวรุณตะวาเทวราสันตะตะเสกังองค์โลกยะตังอีตานัตตะวาเทวราสันตะตะเสกังองค์โลกยะตัง ยัมปวิงตติเปยังวาสัมมิตตังวาโลมหันโตวาโตปะหิเยทาปิโนปิปะหิเยทาเมฆเวยานโนญาโอเจตะโตเทวานังสัตตุมาริตาวริงทานันนะภาโตโกเอ็งทัสสะอโซยะโตตะกันตะตะจามิอินังโคปันนะตะสะกันโทอังลังไสทาตะกวนปะโกองค์โลกยะตัมเมวาติติ จีกงโนนัตตุอาลกังปะสาปะติสาปะสาปะติอมีชิโตเทวราสันตะนัมมิตังโคปันนาตะเสกังโทอังลังไสทะตะกวนปะโกองค์โลกยะตัมเมวาติติจีกงโนนัตตุอาลกังวรุณัตตาวรุณามีชิโตเทวราสันตะนัมมิตังโคปันนาตะเสกังโทอังลังไสทะตะกวนปะโก องค์โลกยะตัมเมวาติติจีกงโนนัตตุอาลกังอีตานัตตะอีตานะอมีชิโตเทวราสันตะนัมมิตังโคปันนาตะเสกังโทอังลังไสทะตะกวนปะโกองค์โลกยะตัมเมวาติติจีกงโนนัตตุอาลกังยัมปะยังวาจึงอจิญเจ้าหยุนลั่นไถ่ตอสิทธุตระตะเวทีละกังยันสัมมิตตะตังวาจิญจောက်สิทธิ์บ่อ่ย โยโลมังหันโตวาจิมุญญิญชวนปะเจติฐะจินติละกังบวิตติติเพละตังโตโทจ้องสิทธิ์บ่เลยกูจ้องขะเนเจติมุญญิญถ่าจั่วจินติปะหิเยทาปิตะจะสกะมะมะยังกะเปี่ยวตอมูลีเปี่ยวเลียอิโนปิปะหิเยทะตะจะสกะอะมาภิกะมะเปี่ยวเผลีสิเลียอิ ดังกิจตาเหตุไตรโกหิเบิกขเวเทวานามิโนอวิฑาราโกอวิฑาโตโสอวิฑาโมภิรุสัมมิอุตตราปิปะราหิติดังโทโสย่อมมะเปี่ยวอะนะถุยปะยะจึงติกิจตาเหตุกาลนาแม่มะหุขะยะกะอะเภจังมีหุมุเบิกขเวยันโนญะโอเจตะโหหิยะตมะจึงยัง เดวานะมีโนนัตตุยะရှင်ทခင်ဖြစ်သောသကောတရားမင်းသည်အဝိတာယအဝိတာရာကိုမယေရောခြင်းမမောခြင်းဟုသောမကင်းသောယာကရှိပေ၏အဝိတာသောသောအမျက်ကြီးခြင်းပျက်စီးခြင်းဟုသောမကင်းသောဒေါသရှိပေ၏အဝိတာမောဟမခြင်းစားခြင်းလွန်ပါခြင်းဟုသောမကင်းသောမောဟရှိပေ၏ ဘီရူအရေးတစုံပေးရန်ကြုံကတုံတုံလှုပ်လှုပ်လေးကြောက်တတ်ပေ၏။ဈာန်ပြီးကြောက်စိတ်ပေါ်၍ခက်တရော်သောကိုလိရှိပေ၏။ဥဒ္ဒရာသီကိုစိတ်မခန့်တစ်ဖြတ်ဖြန်လီလန့်တတ်ပေ၏။
Palayi yandu be nem kingwe li ang ating yi di shang tabi. Iti tantama to do su bang a jang yang jang. Va to be ya sambi a sashi jimbi. Bahi ye tabi da jazaga mama yang ka piak to muli piak li ya yi. No bi bahi ye ta da jazaga ama piaka ma piak pe li shi li ya yi. Hinsa ko bhikkhave evam vadami. Vāse tūmā kāng bhikkhave arinyā gatānaṁ vā rukkā mūlā gatānaṁ vā tūnyā kārā gatānaṁ vā. Obhise yābhyā vā samhītātāṁ vā lo māhāṁ to vā. Māmi vā tātam īntam ye nukkari yātāṁ. Bhikkhave yānvamyā ucchitātu. Ahinsa tindu siyāṁ āphyādhīgā. Kho ake melwe amye e kang man sinze aapshin evo vadami tindu amya matase lo ido so I. Arinya gata nangwa. Arinya wa inga sin la so ato ayato chinka ni tanja di li chikongno. Rokha muna gata nangwa rokha muwan du ting mayun zipen yendo chinka ni tanja di li chikongno. ໂລຍຍາກາລະກະຕານັງວາຕຍາລູຫິຕະກູຍິດຊິຍະນິໄພນດາມຍສິນຍາຍັດໂຕຊິງກັນນິໄຖຍະດີລີພິກົງໂນດົງມາກັນຕິນເຈດາໂຕອາບະຍັນວາຈောက်ຍົນລັ້ນໄຖກໍສິດໂຕຕະລາຕາເພດີລະກັງສັນພິດັດຕັນວາຈောက်ໄຊບໍຢູ່ກູຄັດດຽວຊິດໍພິດີລະກັງລໍມະຫັນໂຕວາມຸນຍິນຊວນພະຈະຕີຖາຍິນດີລະກັງຕາສີອຸປະເສຍາອະແກຢູ່ມຍາພິເຂຍຍາ ตัตตมิตัมเมเยโทโทผิดต่ออกาไนมัมเมวะงาพยาอีฉินชาสวาทังกุงโนปังกุสาลินอนุตตริยาถอภังปันลินเปญลังสิสงอังเมจะเปกงโนอิติปิโตภะคะวะอะระหังสัมมาสัมพุทโธวิสาสรณะตัมปันโนตุอะตโลกาวิตุอนุตตรังปุริตะธรรมตารติ ตถาเทวะมนุษย์ทานังพุทโธภควาติมะมะหิวะเบกขเวอนุตตระตังยัมโมวิตติติเวหังวาสัมมิตตังวาโลมหังโตวาโตปะหิยิตติโยภะคะจินพุทโธนิวังทุลินตัปปะโรมุโตอสิณียะมัสสะพะยาติตมะเต็งตะปารมียออีกาอสะอีญะอสง กนังจงลีจองลุงเยมุกจองลุงเยซุอหมุ่มะละยาโซจอกอันโซอสอกอูตัมภาระอะญะตงเซโซปารมีโรโตโกบุรุตวะโลกะตะตะยุสวยโรมิวนิโกโจสินสิผิเสอังหูผิจิณโรมุจิเวตัปปะกิเลเสจีตัตตริมัตติเฉ่มัน นิละนังโกกิตัญญอกิงท่องงายามะเถ็งกิขันติงโกกิเลสาโตโกวินสิตวะวะสีริงเสญญูมะระโกภิญเผชูอองเญนอมุจิเวอนุตตรังจะมานะลุทงบงดูโตรอะตุมะชิโตตัมมาสัมโพธิงชวยจาบะรุงนีอายุงเมนสงมิตะเพียงก้องสวาป้นตะแก่โตลิสิญญอกแมญญังเสนเนปังเผยยากะ เดียลงทรงทรงกุมญมุสัจฉิญ่วยมตุနိုင်သောသဗ္ဗညုတာရွှေညာတော်ကိုအဘိသံဗုဒ္ဓောပိသဝကနာသောဆောကလွယ်ကူရတော်မူခဲ့လေပြီသောဝကမထုံဘုံသောနေရှိန်ထိန်တဝန်းဝန်းထွန်းလင်းတောက်ပါတော်မူသောအစိမ်းရမြတ်စွာဘုရားသည်ဣတိပိဤသို့အတိအတိတေကညိဗေလသောကိလေသမံကိုရွံ့ရန်ကို ญาณวสีเร็งเล่นเนตอฉิ่งกิเลนตะฉิ่งดีปิกะอสงไดตัตโตมูจินทัจจะมะกวาวาสนาภากีลาวะตีนินตะกวาปารมีเล่ฉิ่งเสวะสีเร็งฉิ่งตะฉิ่งดีปิกะอยู่ตะอะโตกิเลสายันเบวีติเตวีรอมูจินปัญญาชิยังตุรอยังโตสังคมตะตุตะบาลุโตติ သူတပါးတို့မနှိမ့်မြွေပြစ်ဖို့ကြမြည်ခဲ့ရဲ့မြည်ကိုကြံစီဆိုရင်သဖြင့်အချိန်ကာလဌာနနီးဝေရွေးကာခြေကာစိတ်ကိုရ၌ယုံမညစ်ကြူမကောင်းပြုတဲ့ကဲ့သို့
Do sarai go beautaya do rahotana. Moha awaiza ma bekandapshin. Say kweya geno mujen. Anazadi wi kiwitiya. Ananda logata nanindakwa do ludong udo. Abu amyo abu zago kando mudaichen. Yindo arinamhata arakane. Raha abhava visya raha hudo tarabhita mahadase kano mudo jangli arahang arahang hudo gongno vidhujen chichu an obwe shiva vishwaraka dobhagva toshu bhungno dakin piyashin kuromya jiti itibi ito ledhisago siyamashi kuro dainti doli Mimi Tiyambu Tiramu Dain Durava Aachen Shazi Yangma Weban Nain Doja Tang Bhogta Hudo Amnido Mya Le Chwe Pyayadi Pishika Bhogta Shempya Le Nisa Go Seya Pyama Tivado Li Tika Pancha Durava Go Chen Shazi Nga Ho Nain Doja Tang Ma Bhogta Naman Shwe Boero Kang Ado Arahanda Shinyamya Ido Aachin Napado Tawaka Pisika Buddha Sama Buddha Sambuddha Dote Okata Gongji Asongji Dapshin Chimwal Ahoyu Masongma Gonga Longzongo Teyamya Dogo Buddha Dat Sam Sama Changyanga Jisongswa Dojangli Sama Sambuddha Sama Sambuddha Hudo Gonga Dujin Chichu an ove shiva vishwadaka. Dabhagva toshu bhungno dakhin piyashin kuram yati. Iti bhi ito adita nandara bhava malin sayue hek po tek to toga. Godu taturo ipshe fudo kanda asin. Atvam yosa ayuka sadiro go ta amyemmap. Loya kawye taliyao ti piro munayno bhove niwasa nyano. Ananda Sajavala Dharava Daimadido Isuti Pati Sam Sunga Sam Aapshin Kamsa Samsa Kam Aliyav Ladido Go Pancha Tintin Ajume Mnino Mujin Go Kanda Dwan Yatum Yatam Yamam Yakong Da Aye Phong Ato Nalong Tivu Ukayuto Go Lolo Duru Anika Mnino Mujin Nyemmo Tang Lung Phong Oto Mungyinsik เป็นมวยลาซาปรมานุมิวตะคู่โกเป็นลุยันนายวาเจมาโมจิตตปสิตาปารมีรอหงยะดะสงเตียงซอตุนิญญามตุมตังเตียงมุตมะเรมินสงจิตตมุจินติหุโตอาสวะขะยะญันโนอีโตตมะวิสาปุฏิอานิวิมาเสติอาปุอีรวนดิหุตะเจ็งชิบาเฉ็งเล วิเอ็งโบสาตัสสัตตาหุโตปินสาดาตาสรณะโดเนจีวะสงเผ่งกงนมิจังลีวิสาสรณะสัมปันโนวิสาสรณะสัมปันนะหุโตกงโนทุภิญชีจูอันอ้อเวสิบาเปสาตะกาโตภะคะวาโทชวยพุทธะทะคินพะยาศิญกุโรมยะติอิติปิอีโตมหาเสยคงปีไนกันชวยพุงโต เลซงโนเมญญัญภิญเตยันตะคอกมะเปียงยอกเปตะเลี่ยวที่จั่วตั้วดอมูดออจังจังละกองติโยลีมโยโยลีมนะอะเป็ดทัดทะภิญมะฉิอันตอสกาตะคองนิโยลีมโยโยลีมนะอะเป็ดทัดตอลีฉิอันตอสกาตะคองตงช่างมังโยลิยะโยมนะทะภิญมะฉิอันตอสกาตะคอง เลโยกะมนะช่างโยมัตตะภิญฉิอะโตสกาตะคงงาโยลิโยมะอโจนะเลยะมะฉิอะโตสกาตะคงชาโยลิโยมะโยลินัตตะภิญฉิอะโตสกาตะคงยินโลกะโหหาเปียวยาสกาชอกคุณทาติรวนอะญะตุติมะฉิมีโกมิญมีสังโยจังมะซุเป You must chant that at you, Nyado, the God on the Kongo, that.
ยันยุนนะมุไม่โซจินอยู่รอมุดอจังละกาลูกะดอทุกะตะหุดอมีดอทุจินชีจูอันอ้อบวยะชีบาเปซะละกาลอบะกวาโทชุพงดอตะเกนพะยาศิญกุรอมะจีติอินทิปิอีโซเอ็งกะริยาปัตตะขันธะตันธานะปัญญาผิดอตัตตวะป้องโตติ ကောင်းမကောင်းသောကုသိုလ်အကုသိုလ်ထိုး၏အကျိုးဖြစ်သောဝိပက္ခတ္တရုပ်တို့၏အုတ်စီဆက်ဆက်တပေါင်းသည့်ဖြစ်တန်သောကတိန်သောတတ္တလောကတို့ကိုအာသယအနုတယလောစသောအချင်းရာအဖြင့်ကောင်းစွာသီတော်မူတတ်သောအကြောင်းကြောင့်၎င်းအနိန္ဒရိယပတ္တအထက်ကလယောဂပေါင်း၎င်းတတ္တလောကသင်္ခါရလောကတို့၏ဖြစ်ရာပြည့်ရာတရားနေ ငြင်းခြင်းငြင်းကောင်းခြင်းသမုဒ္ဒရာဆက်ကြဝလာမြင့်မို့ထို့ထိုးပိမှန်ပုံဆောင်ဒေါတံပကုံးသုံးဆယ်တပုံးကလုံးသုံးသောဩကာသလောကကိုပရိမာဏအစဉ်လာသင်္ချာလင်းပြည့်စည်ရင်ဖွဲ့၍အကျွမ်းငယ်တည်တော်မူတတ်သောအကြောင်းကြောင့်၎င်းအိန္ဒရိယပါဒနိန္ဒရိယပါဒလောကနတံယုံနှင်နံတို့တရားမလစ်ဖြစ်တတ်သောသင်္ခါရလောကကိုသဘာဝပစ္စယအနိစ္စဒုစသောအချင်းရာအဖြစ် ပိုင်းချတင်တင်အကျွမ်းမဲ့ကုံစင်အောင်သိမြင်တော်မူတသောသဘောကြောင့်၎င်းလောကဝိတုလောကဝိတုဟူသောကုံတော်သူဖြင့်ချီကျူးအံဩဘွယ်ရှိပါပေသာတကားသောဘဂဝါထိုရွှေဖုံးသောသခင်ဖျားရှင်ကိုတော်မြတ်ကြည့်သည်ဣတိပိဣသို့တထောင်ဝါဒဆောင်ကမြဖြင့်ပါပစေမာနစိုက်သောဗရပိုက်သစ္စကနှင့်ပကရသာတိစသောလူယောက်ကြ သူစီလောမခရလောမအာလောဝကဒေဝရာဇာဘကပြမစသောနာယောက်ကြာဇူလောဒရမဟောဒရစသောဒေါသပွားစီနဂါကြီးတို့နှင့်တကွစီတော်စင်ဒနပါလဒုစသောတရိစ္ဆာန်ယောက်ကြာထိုမယင်ကျေးဇူးနှလူတရိစ္ဆာန်မံတက်သမှုရံဘက်ပြုသူတို့ကိုအတုမရှိသောသီလသမာဓိပညာဒုစသောဒေသနာဖြင့် ကောင်းစွာယဉ်ကျေးအောင်အရေးပြုလို့ကောင်းစွာဟောကြားဆုံးမတော်မူတတ်သောဂုံတော်ပုတ်ကြောင့်လေအနုတ္တရောပုရိသဓမ္မသာရတိအနုတ္တရောပုရိသဓမ္မသာရတိဟူသောဂုံတော်တို့ဖြင့်ချီးကျူးအောင်ဩဘွယ်ရှိပါပေသာတကားသောဘဂဝါထိုးဘုံတော်သခင်ရှင်မင်းဖျားသည်ဣတိပိဣသို့နာယကဥစီလီမှုကြီးသည်ပိတိများစွာအလှဲနောက်ပါတို့ကို ဝါလသောရဒုဗ္ဗိခနှင့်မိရုတကဆိုကန္တာယအမျိုးမျိုးတို့မှသိဖို့ဆောင်ရင်း၍မင်းတို့နေပြီးယတ္တာစီ၌အတိမြဲမြံသာဝရကံအားဖြင့်ယောစံစေဖို့အယောက်ပုဒ်ကဲ့သို့ထိုတူမချရှင်တော်ဖျာလီသုံးပါးဘုံသူနတ်လူပြမဝေနေရာတို့အားသန္တရာလံကရီချ၌ပင်မံစွာပြီးဇာတိတရာပြာတိမရဏ ဤသို့သာသောဒုက္ခသစ္စာမျိုးအပေါင်းမှအကြောင်းဖြစ်သောသမှုရေအသစ္စာကိုပဲခွာသောအခြင်းထုတ်ဆောင်၍အောင်ဘုံမိနှင့်နိရောဓသစ္စာတည်းဟူသောရွှေနံတက်သို့မေကသစ္စာဝေယရှိစဉ်ဤပြုတော်ခြင်းကြည်လင်မင်္ဂအစဉ်သဘင်သောမြတ်ဝန်းစံတော်မူစေတတ်သောကြောင့်လေသထာဒေဝမနုဿာနံသထာဒေဝမနုဿာနံဟူသောဂုဏ်တော်တို့ဖြင့် ချီးကျူးအံဩဘွယ်ရှိပါပေသာတကားသောဘဂဝါထိုရွှေဘုံသောသခင်ဖျားရှင်ကိုတော်မြတ်သည်ဣတိပိဤသို့ဒုက္ခသမုဒိယနိရောဓမဲ့၄ချက်သောသစ္စာတို့ကိုသံသယာလံသက္ကမြင့်ညောင်းဘဝဘုံတို့ကကောင်းစွာသီဘူးတော်မူခဲ့သောပါရမီတော်အထုံးရောက်ပါရမီတော်အဟုံးရောက်အင်းဆုံးရလက်ညံအရဟတ်နှင့် သဗ္ဗညုတအတုလမံခင်ညာညောင်းတော်လင်းကြည်လင်မကျွန်းအနုမြူကိုတော်လီပြီတော်မူ၍နတ်လူမြမဝေနိယတို့အားပါရမီလျောက်ချီးမြောက်လင်းသောသိစေတော်မူတတ်သောသဘောကြောင့်လေဘုဒ္ဓဘုရားဟူသောဂုဏ်တော်တို့ဖြင့်ချီးကျူးအံဩဘွယ်ရှိပါပေသာတကားသောဘဂဝါထိုရွှေဘုံသောသခင်ဖျားရှင်ကိုတော်မြတ်သည်ဣတိပိဤသို့ ငဲစီလူကကိုတော်မြတ်ကိုသတ်သတ်ပဲအနုမြူသဖွယ်မြငဲစွာဖန်ဆင်းတော်မူနိုင်ခြင်းနှင့်
ကြည်စေလောကမြင့်မိုတကြီးလွန်လိုသေးလီလေးကျွန်းပတ်ဝိုက်တိုက်ဆက်ကြဝလာနရဲရွာကဘဝက်ပါကျုံလောကတာအလုံးကိုဖုံးဖုံးနိုင်အောင်မြင်ခံကြီးမသောကိုရောမြတ်ကိုနတ်ပေစွာဖန်ဆင်းတော်မူနိုင်ခြင်းလုံးမြေကိုဖောက်ထွန်းရေကိုခွန်းလျက်မြင့်မိုသတ္တရပံပတ်ချံလင်းစအတွင်းရနိုင်တော်လီကျင့်ကြခြင်းမရှိ ဘဂတိမိုးပြင်းတကိုယ်ဆင်းရွေလျောဝံပြန်ကြွားတော်မူနိုင်ခြင်းလေလူတော်ရှိရာကြမျက်နာတို့လင်းစွာခောက်ခောက်ကြွားရောက်တော်မူနိုင်ခြင်းငါဒိဋ္ဌံရှင်ကြီးစိတ်တန်ကြီးတိုင်းမြည်သည်မဆိုလူတော်ရှိဤစီအောင်းခြင်းချင်းဖြောက်ဗုဒ္ဓကိစ္စဖရဓမ္မတာပြုတတ်ရာတို့၌လိုက်ပါဆိုရတော်မူခြင်းခွန် တကောဣတိပအရာရတ္တ၌သုံးသလေလာတော်မူနိုင်ခြင်းရှစ်ပြုပြုသမျှကိစ္စထိုးထိုး၌စိတ်လိုကိုယ်စိုးတကောတော်၏အပြည့်အစုံလိုရောက်တော်မူခြင်းယင်းသို့အနိမာမဟိမာလာကိမာအစင်လာသောမဟာသောတိလောကီတကောဣတိပရှင်မျိုးတို့နှင့်တကားအစိုးရခြင်းမရ၌ပမာမျှမရသောအတ္တဒါရဏအရိယိတ်ဣတိတကားတို့အထွတ်အထိပ်ဖြစ်သော စိတ်တော်အလိုကိုယ်တော်ပါနိုင်သုံးခရိုင်၌အဆုံးတိုင်းဆိုတော်မူနိုင်ရင်ဒီဟုသောဣတရိယာဖုံးတော်မေကာဖလာနိဗ္ဗာန်ဟုသောနဝလောကုတ္တရာတော်အချုပ်တို့အနုဂရဥက္ကဋ္ဌမြောက်ခြင်းရှားစွာရောက်တော်မူခြင်းဒီဟုသောဓမ္မဖုံးတော်ဘုံမနုဿဥက္ကဋ္ဌ၌အနုဂရဖျားတရား ဘုံမနုဿဥက္ကဋ္ဌ၌အနုဂရဖျားဖုံးမြင့်ပွင့်တော်မူပြီးပွင့်လာပြီးဟုတဏီတညာထက်ပြမတိုင်းသက်ကဝါမဆက်ပြန့်နှံ့ကြော်သောလျက်လောကတလုံးညုံနိဗ္ဗာန်မစိတ်ပြဖဲပရိသအချမ်းအယံညာခြင်းဒီဟုသောရသဖုံးတော်ဝသနရူပညာနာဣတိပလင်းရရှိန်ဝေအစိမ့်တေချိဝေဧကတိန်သကိဉ္ဇာယုံဖွဲ့သုံးသက်တခရိုင် ဘုံမြေထိုင်သူတို့သည်ပြိုင်မြူးမျိုးမဆိုတာစကားလေးသံကြံယုံမြမကြံစီကောင်းတပေါင်းတယုံဖုံးသောကံတော်ရွှေညံတော်နှင့်အသံတော်စကားတော်ဤလွန်မြတ်ခြင်းအစင်တော်ယူပကားရသူပမာမမျှသောပူဇာရာအထုတုလူသုံးဦးတို့ဖူးမြော်ပူဇော်၍မရောက်ရဲနိုင်အောင်လွန်ကဲသောအသေးတော်ရှိခြင်းဒီဟုသောသိရိဖုံးတော် ကိုယ်တော်မြတ်ဤအတ္တဟိတအတ္တရိတဘောဂီလောကီဖြစ်သောအစီအပွားတော်ဘဝတော်ဥမတော်ရုပ်စီပဲလောကုတ္တရာဖြစ်သောအစီအပွားတော်တတဝဝိနည်းယအနန္တတို့ဤမဟာန္တဘောဂီလောကီဥစ္စာလောကုတ္တရာအစီအပွားဤသို့အားဖြင့်မြတ်မြတ်သောအကျိုးအာနိသင်တို့ကိုမငြိမညွလိုတော်ရှိရာလိုက်ပါပြီးသည်တော်မူစေနိုင်ခြင်းဒီဟုသောကာမဖုံးတော် 55ဝါပလုံးကြအောင်ဓမ္မတာလေးညိမဟုပူရေပတ္တပစ္စပတ္တပထမယံစသည်တို့၌ဖရအမှုကိစ္စစုကိုတခုမကြံတရားမယုတ်အာသွန်ထုတ်တော်မူခြင်းဒီဟုသောမဟုတ်ကဟပယတ္တဖုံးတော်ယင်းတို့ဘဂီပစီဘာဂီဝိပတ္တာစသည်များစွာဂုံတေသာတို့ကြောင့်လေ ဘဂဝါဘဂဝါဟုသောဂုဏ်တော်ဒုဖြင့်ရှိကျူအံဩဘွယ်ရှိပါပေသောတကားဤတီဤသို့အနုတ္တရိယတာဖန်ဖန်လင်းပြန်လောင်စေတုံအောင်မေကြပေကုန်သောဘိကဝေယံသောမြတ်ဥစ္စသားတို့ဤထိုသကားဆိုစဉ်ညာဤမမံဤထိုသကားသမမဟေကံစဉ်စေမှန်ဤ မမံငါဖေရာဤတင်ရှားစွာအတောင်းကုန်သောဘောင်းကိုအနုဒရာတံအဖန်တလေးလေးအမြဲနေစာအောင်မြေကြကုန်သောဩသင်ချစ်သားတို့အားယံမယံဝါအချင်းကြောက်ရွံ့လန့်ထိတ်သောစိတ်တုဒရာသာဘေးဒီ၎င်းယံသမိတတံဝါအချင်းကြောက်စိတ်ပေါ်၍ကိုခက်တျော်ရှိသောအဖြစ်ဒီ၎င်းယောလောမဟံသောဝါအချင်းမွေးညင်းရှင်ပြချက်တိထားခြင်းဒီ၎င်းဘဝိတ္တိဖြစ်လက်တံ သောထိုကြောက်စိတ်ပေါ်လျက်ကိုကြံခန့်ကြသည်မွေညင်းထကြွခြင်းသည်ပဟိဂျိတ်တိဂလုံတကိုနဂလျိုးသို့ကိုပါလုံးစုံငါဖုံးကုန်ကိုခိုလုံသောအဖြစ်ပြောက်ပေလက်တံ
No simang nukriyata ta damang nukriyata. No kato bhagava ta damo. Nandeji go akali go. Ehi bandi go obani go. Bisatam vidi dabo venyu hidi. Dhamma hi wo bhikkhave nukra dam. Yamba vaitati piyama samita tava lomam dova tobehi jaitati. Manga piya yi tenshya zwa dangunga bangu. No se nukariya ta ake yue miyama aume mikongyam. Ata togo ma aume mikongi chito. Dhamang ma ho cha do teya se u. Gongo du go anukariya ta pangmanim chanam se zong aume ja mikongo. Bhagavato ekariya sa di cha song gonga kati sa vuitama yam. Dibonga long yula yong ya do shui pung no miya asin da king piya asin di. Ekhanto devnanyam vipam tinya hoja romu ato dhammo tapariyam mepho mnyane dham asinkhata sevyato deyato mnyati vakhanto kalyanadhi misi manta kevala tambadam tantokta gaim karain nikahi nishlu lepo timliyo shito chasahu su ato magadubha bada apshin sevato pshantana bhukti ni nizwa vada chakche Anak cang ni, malai malai, mampir mampuai day berhati mampiri jago. Lihat kamu dah hujan ramujan, meitana. Dua antaku samya makam misi mampiri bapjen. Inya hujan ramujan, fuiboi pukul langbi ogo aju tuntuk. Mipjen pukul kedo, kamu senya mampjen tapi. Pantati bahang po mi liyam chen, tafang pe ting jenam yam shing ziya ga, nyin jizo ki le ta shi chang ya go, kong zwa jing ya to mu jen. Nisa duwa upa samuk, amatuk karo bhukta bhoko bhukta aliyak, shim ya ho cha to mu jen jindu kaliyan natiya, matta ta jin sana sa cha liye, Tu acha bhokta tu eka ne la ne anye Vakha da da hudo gongno du chen Chi chu ang oboe si vabe zwaragam Dhammo mepo nekvanko dhamparama loko karate adom yate Dhande tiko kile mamu me yang ne vong tonge daing leo Kodain bendi lakhen khina shengri yado dara le miya shumye aso janglagam Patnatha ne tanga twani me shindo a Foga he kham yannik vanga Aramanika vudhya yannik samadhi chen khechila zwa Ni kwe la da kile ta yau yam sako Tamahok chen koksim yam yam Aumwedo kham ato jang lagao Vandai chi ka hudo gongno dhukche Shiju ang oboe shivabi zwaraga Dhammo mega dhamma leta nari agali ko lepjita dwa leya dhyane Nya taunta ka matanya phe Kanadiya tamengi Nyi mekpo go soyong sobi Ho palatang pise upango anandara tati Vainan zwan shi dojao Agali ka gongno dhujem Chiju an oboe shiva vizwaraga Dhammo yanana nyumya po mapyanay no Kuyato loko dara diyado mnyati Ehi pati ko sinim yu teng du reng ni go yam yu nema chenyato Nimala lakana sacha la ming yi Hinde jing asayi kaito lakam Vepong la tamshe mani se sotara Mano hara padam ya kaito lakam Tensha la zwa shidava yi La li ba ja shuri ja hu Ya ando asiya jingu tai chen si ya ga Ehi pati ka hu to gongno du chen Shiju an oboe shivabe zwaraga. Dhammo nongkundra mita tempo diyado miyati opani yiko melitanga nikbanta kaun. Bime bang, bime bang do pangdo yendun. Riya shimdo go ten sangpo yang gadu kang yi. Nikbampo ga to shimyago. Ten sha linso miyamak yudo achim samvido jang. Opa ne yi ka hudo gongno dhukhen, shi chu ang opa shi bhabi zwaraga.
Dhammo tingkara tata okasau. Loka dote lumyayi topido. Me po naipan kodang vimok lakotara. Mido tata ariyapche poamya teyari. Poamya teyago. When you hear Ogadi, then you was a mood on Nalujama, let the Sago Tensam in the Benya Shido de Vizantan Gozi Gozi Parmi in the Jiga Bilia Layout Tensha, the Diago, a Chatu, Tam de Andesit. No young Mapsianga sends it at the Mimi do sing night. We did Dabo, but a mere let them jab them in Ido. Tending Shasha de Asi name, Yap at the Akansa at the Chidoja. Vinsantan Vedi Dabha Bhuta Gona Dujjim Chichu Ang Oboe Shiva Vesaraka Ite Ito Anoktariyata Afang Mang Leng Jang Lang Sesung Ang Veja Gona Vekhwe Yan Nomya Oche Sato Chichu Saka Sote Nyai Dhamma Hoja Dodeyato Du Gong Chesu Go Anoktaratam Afang Mang Leng Jang Lang Sesung Ang Veja Gona Oh, then Chetaru, young Bayangwan, I didn't tell you, Lantego, say, don't, that I'm baby, like, young Sammy, that I'm watching, just say, boy, go cut the Yoshi, though, I said, the Lagam, Yolo, Mahandova, and Jim, Wunyan, Shunja, get me touching, the Lagam, boy, the day, Chiladam, go to, just say, boy, go, junk, and then, just me, Wunyan, Tajwa, Jim, the, but he, yay, the day. มีหลังเสกาโมจียวาดุเสบยาชาวสงเตยากงโอยงจีโดอาจิมปาจาวเปลดานโนเสธรรมานุกริยาทะทะตังานุกริยาทะลงปฏิปันโนภควาโตตาวกะตังโอวุสุปฏิปันโนภควาโตตาวกะตังโอ นามิไสปฏิปันโนภควาโตตาวกะตังโอยะติธัมมังสันตาริปุริตายุกานิยะถะปุริตาปุคคละเอตะภควาโตตาวกะตังโอ ตถาคตโหหิเบกวีอรหังตัมมาตัมพุทโธวีตระโกวีตะโตโตวีตะโมอะวิรุอะสัมปิอนุตตระติอะปะลายีติธัมมังเสวะ 6 อนุตริยาทาตัตตะเลมะปะอายุงอมิยะกงโนภะคะวะโตเอตริยาติอมิตะเบจวงลွန်สวาพุงโนจีญะโตมูลาโตมัสสาพะยาอิสาวกะตังโกธัมมะวินิยะโอวาทะทุจังมิ่งโนตังโกนาคันฤจิณโนมูตันโตจังสาวกะอายุติลัญญีมะสวาทังโกนึกสิทธิ์มะจัง บังโบโดมุตตะโตจังตังกาภะคะวะโตมัสสะเปยอิสาวกะตังโมณิตาโรติกาโตติอุสุกะติปันโนกามตุขังลิกะอัตตะกิละมะทายิลากะชิมะชิสังโยกะนิอิโตมิสีมาปฏิปทาอริยะอินญียะเทงิภิสินสีมะท่องชังมะโยตาสีนิญีสวาภีลาชิณะกุ้ยก้าวเหมี่ยวทุ ตะโบยุคตะโกมุกตะพวยสะแลสงจะลงบาตอดวาระโดไนกောက်จิชินสังฆะเลขะละยิตะพวยอะเลอะพยานะบาตอดวาระโดไนกောက်จิชินนิงละกอติโลกิอะตุเลทนดงแกตุอะสงอะพยะตะบาตอดวาระไนกောက်จิชินยินตุมายาตาเทยะกิเลสะอะชิง กุ้ยกอกเล็งโดโกเป็นนิงกะมุจังมะสวาจิณโณจิญญิงโกปุตตะโตจะอุสุปฏิปันนะหุโตกงโณดุภิญชีจูอังอวะเหสิบาเปสะระกาบะคะวะโตมัสสะพะยาหิตาวกะตังโกติหิตาตังกาโตติญายะปฏิปันโนอะติงกะตะตะนิพพัญญะโกสัสสะเอกังพุทธะสันตุ
ญาญญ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 
ဘဂဝန်တို့မြတ်စွာဘုရား၏တာဝကသံဃောတိသာသနာတို့သည်သံမိစိတ်ပတိပန်သောဟိရိဥတ္တတရားကွက်လျက်အစ္စဘေကိုနှုတ်ဆိုင်၌အဘိက္ခန္တာစသည်သာမစဉ်အမျက်ရှင်ကြည့်အကျင့်ပတိပတ်တရားများကိုသူမလိုရွေးကိုအသက်ပင်ပြပစေကညာတာမရှိလွန်ကွဲစွာပြုကျင့်တော်မူတာသောတတိယ သာမိစိတ်ပတိပန္နဟူသောဂုဏ်တော်သူဖြင့်ជីจุအံဩဘွယ်ရှိပါပြီသာတကံယတိတံညာနိအီမနိပုဂ္ဂလာနိဤပုဂ္ဂိုလ်တို့သည်စန္တာရိသောတာပန်စသောအဖြင့်၄ပါးကုန်သောပုရိသယုဂာနိသူမဲ့သူဖို့ကိုးစည်းမြောက်ွားအသည့်ယောက်ျားများအစုံတို့သည်ဝန်တိဖြစ်ကုန်၏ အထမကန္တံပုဂ္ဂိုလ်၄ပါးဗလတံပုဂ္ဂိုလ်၄ပါးအဖြင့်၈ပါးကုန်သောဂုရိသာပုဂ္ဂလလောမဟံသဗျာသံပြီသောပဟိဖြစ်တော်မူသောအာဇာနိယောက်ျားမြတ်ပုဂ္ဂိုလ်တို့သည်ဝန်တိဖြစ်တော်မူကြပေကုန်၏။ဧသာဧသောထိုအဆုံးအဖြင့်၄ပါးပုဂ္ဂိုလ်အဖြင့်၈ပါးအတိုင်းရှိသောဘဂဝါတော်မြတ်စွာဘုရား၏သာဝကသံဃောတိသာသနာတော်သည် အာဟုနိယောကလုံးတကားတရားပြမှာဆက်ချမန္တလောကတရနတ်တကွာလူခန့်သိမ့်သူတို့သည်ပူဇော်ပွဲအမျိုးမျိုးတို့ဖြင့်ကောင်းကျိုးအာနိသင်ကြီးမြတ်အင်ကိုမျှော်မြင်တွေ့ဆအကျွေးချဤသို့အဝေးမှဆောင်းယူကလူတန်းလာသည်ကိုလေဂရုဏာရှိရှုခံယူသုံးဆောင်သောမူခြင်းကိုပြုတိုက်သောကြောင့်အာဟုနိယဟုသောဂုဏ်တော်သူဖြင့်ជីကျူးအောဘွယ်ရှိပါပေသာတကား ဘာဟုနိယောညာတိတာယမနာပပန္တုအာကန္တုခကြီးသောသူတပါတို့အာမန္တဆတ်ဆတ်မြုပ်ပြီးသောပစ္စည်းဖြစ်လျက်လေဖြည့်၍အာတံလူတန်းပူဇော်ခြင်းမလျော်ကံခြင်းခံယူသုံးဆောင်ခြင်းမလီထိုက်တန်ခြင်းဘရပိုင်မှုနှင့်ရသိပ်ပုံနာစသောအခြင်းများစွာသောအလူခံတို့၏လူယမြာနီးပစ္စည်းကိုယူဆောင်၍ ယခံတမွန်တမလွန်ကြီးမှပေးလူအချင်းစသောခသိန်းသောအပြအပြင်ပွားများဆောင်ယူပေးစွန့်လူသည်ကိုခံယူသုံးဆောင်ခြင်းကထိုက်ခြင်းယင်းသို့လူတတ်လူအသူမြတ်တို့ဝတ်မချွတ်စေမှုပေလူခံယူခြင်းကိုပြုတန်းသောကြောင့်ဘာဟုနေရဟုသောဂုဏ်တော်သူဖြင့်ជីကျူးအံဩဘွယ်ရှိပါပေသာတကား ဒက္ခိနိယောသီလဝန္တဥက္ကဋ္ဌဖြစ်သောပုဂ္ဂလဝိသိကုံနမိတ်ကြောင့်နိဗ္ဗာန်သောဟုဖြစ်စဉ်ဟူ၍အလိုပရမပေးလူအချင်းသက္ကကြည်လင်ဒါနာရှင်တို့အလိနိသင်စီဝါကြီးမားမြတ်များသည်ကိုပြုတော်မူတတ်ခြင်းယင်းတို့ဒက္ခိနာအရဒက္ခိနာဟိတဟုကြအသောပုပ်အနေနှင့်အညီဒက္ခိနေယဟုသောဂုဏ်တော်သူဖြင့် ជីจุอันอ้อบวยชื่อบาเปซะตะกาอินทรลิกรณียอมีจินเยเพียงเวหิงปะกงตงโลกะดะนั่นเนตะกวาดอหลูอปองโตติชวยพยองชวยสีมีโตกุญญีเปียงชุนตะไยนี้ทุ่นตะแก่โตงงงช่องมะจาญัดเจเสเวล้วยชื่อนอกแท้กวาเวมะกวยมะกุมะสุมะเตอะสงโนละโตโกอุคข้องเตอะอย่างมีเสเลยะ မြတ်ချီကြည်လင်ရှိပန်စင်ဒီကိုလည်းကောင်းပင်စပတိဋ္ဌိတံငါဝသောထိမျိုးခြင်းရှိကိုခြင်းဝန္ဒနာကံကိုခံတိုက်သောဝန္ဒနေယခေတ္တင်ရစင်ကြီးသောကြောင့်လည်းကောင်းအင်ဇလီကရဏီယဟူသောဂုဏ်တော်သူဖြင့်ជីကျူးအံဩဘွယ်ရှိပါပေသာတကားအနုတ္တရံသီလအစရှိသောဂုဏ်တို့ကြောင့်သုံးတယောက်သောသူနှင့်မြတ်အတူအဖက်မဟုတ်သော လောကသာပုံညခေတံဘူမေရဏီမြေစီဩဇာပြံပြောစွာသောလေတံမြေကောင်းသည့်အပေါင်းပရိသတ်မင်းမှုမှဆသည်တို့၏သဗ္ဗိစာတရားအလျောက်ကောက်ပဲဆသောမျိုးစေးတို့ကြာရောက်သဖြင့်အညော့အညွန့်
ရှုဖို့ပင်စီရှင်ကြီးကလည်းမြေဩဇာတရားကပြည့်နဲ့ဒုက္ခအလုံးကြီးညတ်တော့ပြည်နာမရတာဖြစ်၍နှစ်သက်ပြောနေချမ်းသာစေတကဲ့သို့ဝိသေသပုအတိထဝံသောသုံးတတိပန္နတာတိအရိယဂုံစီအပေါင်းတတဝါဇမနာလူသုံးပုံသူတို့၏ဘေစုခြင်းဒါနပြီးလာတရဏဂုံအလုံးစုံသောကောင်းမှုမျိုးတို့ကို အကျိုးတုံးထုတ်စိုက်ခြင်းမြုပ်တိုင်းပင်သုတ်တိပန္နစသည်ထမြက်ဂုံစီတည်း၍ခက်လက်သီးပွန်ကြည်ရင်သည်တန်တုလူစည်းစိမ်နှစည်းစိမ်တို့ကိုရှိန်ကြီးကြီးခံဆောင်ကြည်စေ၍အသီးတီဟုသောမေဖို့မှာကျိုးမြင့်လာစွာဝိမုတ်တိယတာတိဟုသောဦးနာသေးပြောင်းခြင်းမရှိတိတုကတူလသည်ဝံဤမောအောင်ကံနိဗ္ဗာန်၌ သံယံကြောင့်ဤချမ်းသာစေနိုင်သောမြေကောင်းသတိသအရိယတကုကောင်းမှုမြုပ်ဆိုင်ကျိုးကျင်းမြုပ်ရာကုန်လွန်ပြည့်စုံသောကြောင့်ပုံညာခိတ္တလောကသဟူသောဂုဏ်တော်တို့ဖြင့်ရှိကျူးအံဩပွဲရှိပါပေသရကတိတိဤသို့အနုတရိယာတထထလင်မပြအာယုံအောင်းမေးကြပါကုန်သော ဘေကဝေယံတော်မြတ်ဝိချစ်သားတို့ဟိငါဝေါ်ကြတိုင်းမသန္တာကံစင်စင်မှန်ဤတန်ခံငါချစ်သားတို့ဤလျှောက်ဖို့ထုတ်ကုံသောပုဂ္ဂိုလ်အနုတ္တရတံဗမ္မာလင်ပြញ្ញံစေဆုံးအမေကုံသောဟောသင်ချစ်သားတို့အားယံမယံဝါခြင်းကြောက်ရွံ့လန့်ထိတ်သောစိတ်ဒုက္ခရာသာဘေးသည်၎င်းယံသမိတတံဝါခြင်းကြောက်စိတ်ကိုရွေ့ကိုကက်တရာရှိသောဖြစ်သည်၎င်း ယောသောမဟန်သောဝါကျင်မူညင်ရှင်ပြကျတိတာခြင်းဒီလကံဘိုးဤတတိဖြစ်လတ္တသောထိုကြောက်စိတ်ပေါ်လျက်ကိုကြံကနေကျတိငွေညင်တကြွာခြင်းသည်ဘေဟိယိတ်တတိပိဉ္စဘက်တွင်ရေမတင်သောသင်္ကားတော်ကုံအမကုံကိုယုံကြည်သောအခြင်းပပြဟုပေလတံတန်တို့ယန္တနာသုံးပုံကျေစုကုံယုံကြည်သောလျက်ဘေးရန်ပြောက်ခြင်းဤကိတ္တဟေတုအဘဲကြောင့်မိဟုမူကား ဘေကဝေယံတော်မြတ်ဟောခြင်းသားတို့ဤရသမာကျင့်ကြောင့်အရဟံသူသုံးဦးတို့ရဖို့အမြော်အပူဇော်ကိုခံတော်မူတိုက်တော်သမဏသမုဒ္ဓသစ္စာညေယတမကြံကုန်စဉ်ကိုတော်တိုင်းပြင်းသောတထာဂတောသင်တို့ဆရာဖျားငါသည်ဝိတရာကိုတဏမူလကဟုသမျှကိုမြူလွမကျွန်းမဝစီရင်ခွင့်ရကပြကင်းသောရာကလိရှိတော်မူ၏ ဝိတာတော်သောပฏิကသံပယုတ်ယံအမုတ်ကိုသမုတ်ချင်းသညံပစိန်ထွန်းဖြာရကကင်းပြပြီးသောမွန်ဒေါသလီရှိတော်မူ၏ဝိတာမောဟဝိဇာထုံပိတ်ကလောင်သောမောင်ကြီးအတွင်ညံရောင်ချီလင်းကြီးဖြာရကကင်းပြသောမောဟလီရှိတော်မူ၏အဘိရူအရေတုံဘေးရန်ကြုံလီတုံလှုပ်ကြောင်းသောစိတ်ဟူ၍မရှိ အသံမီကြောက်စိတ်များသောမထွက်ပေါ်ရာကကတ္တရောသောကိုလိမရှိအနုတ္တရာတိကိုစိတ်ခံရာကထိတ်လန့်ခြင်းမာလီကင်းတော်မူ၏အပလာယိသာဂတောသမောဟမန္တင်အတွင်ယံကင်းရာကအချင်းခတ်သိမ့်ကျင်ပယံချင်းတော်လီရှောင်းတိန်ထွက်ပြေးခြင်းအလင်းရှိတော်မမူဤတိတသမထိုသို့အယျာပြဆွာသောမြန်မြတ်စွာသောဂုံတော်ပေါင်းညို့ ဩသင်ချစ်သားတို့အားသောထိုးကြောက်စိတ်ပေါ်လျက်ကိုကြံကနေကျတိမွေးညင်းတကြခြင်းသည်ဘယ်ရိတ်တတိယရဏသုံးဆုံးကျေစုကုန်ကိုခိုးလုံသောအခြင်းပပြောက်ပေလတံဣဒံမောသဘဂဝါဣဒံဝတ္တဝါနသူဝတ္တအထာပရံဣဒံသောစသတ္ထံဘဂဝါဘုံတော်ကြီးလန့်သောသောတိဖုံမောမျက်ရှင်တော်သည် ဣဒံသစေတုံမာကံဘိကဝေအစနေသောအခြေမြင့်ရင်သလင်းကျပွားဤဆုံးရသကားကိုအဝောစာတာယနာပြောအလုပ်ပေါ်၍ဟောတော်မူခဲ့လေပြီသူကတော့နိဗ္ဗာန်သာခေါင်းနှိုင်းရွှေတောင်းကိုအောင်းသောမကင်ကြွမြတ်ဝန်တော်မူသောသခင်ဘုရားတို့ထိတ်ထားသည်ဣဒံကာထာမဖက်သက်သက်သောဤဆုံးရသကားကို ဝန်တော်ဟောတော်မူပြီးဝေသာပရံဆုံးမြတ်စွာဘုရားပြပြီးမှတပါတော့ဣဒံဝရိညေဒုက္ခမူလေဝါစဖြာသည့်
ထာရွေတပံဝေါ်ကြတော်မူပြန်၏အရင်ကြီးတို့ကမူလေဝါသုံးညာကားလေးဝဘေကဝအနုသရေတသံဗုဒ္ဓံဗျံဒုမ္မကနောတိယံနောစေဗုဒ္ဓံတရိယတလောကစေတံနရာတပံအထသံမန္တရိယတနေယနိကံသူရေတိတံနောစေတံမန္တရိယတနေယနိကံသူရေတိတံအထသံကံတရိယတပုံညကေတံနုတရံဧဝံဗုဒ္ဓံတရံတဏ္ဍံဓမ္မံသံငိစဗေကဝ ဗျံဝါသမိတတဝါလောမဟံသောနာဟိတတိဗေကဝရံနောမြဥချင်းသာတို့ဒုံမေသင်းချင်းသာတို့သည်အရိညင်ဝအရိညဝအင်္ဂါစင်လာသောအတောရ၌သောလကောင်ဒုက္ခမူလေဝဒုက္ခမူဝံဒုတင်မယွန်းသဖြင့်၌သောလကောင်သုံးညာကာရီဝတရားလိုဟိတကုညိလျက်နိဗ္ဗိန္ဒာမြဆိတ်ညင်ညာအရ၌သောလကောင် သံဗုဒ္ဓံငါဖျားဤသင်္ချာစွာဒေါင္ကုံသောဘောင်းကိုအနုံတရေတအပ္ပမလင်ပြန်လန်းစေသုံးအောင်မေကြကုန်သောဧဝံဤသို့ငါကုန်သောဒုငါကျေစုအနုညွတ်ကြည်ယုံအောင်မေကြကုန်၏ရှိသောဒုံမကံသင်္ချေသားတို့အားဗျံကြောက်ချင်းစသောဘေးဥပ္ပတဝောသည်နောတိယာမဖြစ်ရလောကစေတံလူသုံးပါးတို့လည်းရှေပြလက်မုံကဲလွန်အကြီးဆုံးဖြစ်တော်မူထသော နရအန္တမလူနာဇမသရဝတုတဲ့အာသဘစေအမျက်ဆုံးလေးဖြစ်တော်မူထသောဗုဒ္ဓံသာဖျားဤထင်ရှားစွာတောင်းကုန်သောဘောင်ကိုနောစေသရိယတအကယ်၍ဒီမအောင်မိမိကုန်ကြအထထိုသို့မအောင်မိမိကုန်သည်ရှိသောနေရဏီကောင်းသံတရားဝကြောက်ကုန်မြတ်ကင်းလွတ်လေအောင်ထုတ်ယူဆောင်တတ်သော ဓမ္မံစေဘာ၆ဆုံးတရားတော်မြတ်ဤကျေးဇူးကုန်ကိုသရေယာဌာနိညာမကွာအောင်မေ့ကြပါကုန်လော့နေယာနိကံသံဃာဝတ်ကျော်ကွန်းညွတ်မှာကင်းလို့လေအောင်ထုတ်ယူဆောင်တတ်သောသူတေတိတံသင်တို့ဆရာဖျားငါဒီကောင်းစွာထင်ရှားဟောကြားတော်မူအပ်သောဓမ္မံစေဘာ၆ဆုံးတရားတော်မြတ်ကျေးဇူးကုန်ကိုနောစေတရိယတအကယ်၍မြတ်မေ့လျော့ပြန်ကုန်ကြအံအထထူသူမအောင်မေ့မိ မေလျောကုန်သည်ရှိသောပုံညက်ကံကမှုမျိုးဆိုင်ပြုရာခေလင်းရာမြေကောင်းသောဘွဲဖြစ်သောအနုတရံကတုမရှိသောသံဃံရွှေရင်တော်ဘွားငါချစ်သားဖြစ်သောရှစ်ပါးကိုယ်ပုံသင်္ကာတော်မြတ်ဤကျေးဇူးကုန်ကိုသရေယာထာမြေကြည်ုံအောင်မေကြကုန်သောဘေကဝေါငါဤရှင်သာယာမြတို့ဧဝံဤသို့ဗုဒ္ဓံစအရံစဟောညွန်ပြသောငါဖျာ ဂုံကျေးဇူးကိုယ်၎င်းဓမ္မစာသောကတတာတိပါဠိရှိဖြာငါဟောကြအပ်သည့်တရားတော်မြတ်ကျေးဇူးကုန်ကိုယ်၎င်းသံဃေစာသုဂတိပါဏာစသည်များစွာသာဝကအရိယာဟုသောသင်္ကာတော်မြတ်၏ဂုံကျေးဇူးကိုယ်၎င်းတရံတန်နှုံစိတ်စေတနာတရံသံပယုတ်ဟောကအထက်တလင်အမတ်တရားအောင်းမေးကြကုန်သောသင်္ချေသားတို့အား ဗျံဝါကြောက်ရွံ့လန့်ထိတ်သောစိတ်တုတ်တရံသပီးသည်၎င်းသံမိတတဝါကြောက်စိတ်ပေါ်၍ကိုခက်တျော်ရှိခြင်းသည်၎င်းလောမဟံသောဝံမွေးညင်ရွှံ့ပြကြတိတခြင်းသည်၎င်းနဟေတတိဧကံစင်စစ်မဖြစ်ပေလတံတဇက်ကပရိတံတကွန်ပြကိုညွန်ကြပြီးလျက်ရွှေနှုတ်တော်မြတ်သောတဇက်ကသုတ်ပရိတ်တော်သည် နေတိတံဤတွင်၍လောက်ကြီးခြင်းသို့ရောက်လေပြီတဇကတုတ်ဏိကုံးကျုပ်အာတိသလင်္ကာအရိညာကတရုက္ခမူလာသုံးညာကာရီတရားဖွေ၍နေပြောကြသောများသူတော်တို့မလျော်လန့်ထိတ်ကြောက်စိတ်ပေါ်ထွက်ကိုကြံခက်နှင့် ယသိမွေညင်းထာကြွခြင်းလင်အရင်မူလတဇကကိုမြွတ်ဟသတ္တဤထုတ်ပတ်ကိုပုတ်ပတ်တပြေနှုတ်ထရေးပင်ရှေးတယောခအသူရာတို့ဘ ிய ဝဖြံလျက်စစ်ကြီးတက်က
ສະພົງວໍລະໃສແລະຍົງຊິ່ງນັ້ນດີວິນດາພະຍາເຍມະຍາກໍອາດະພີພີຈောက်ກ້ວຍມະມွန်ແຍມັງຄວນໃສດະກົນເລຊິ່ງປຍະຕົງຄລິ່ນລີຈິນດູກາມະຍາກະດໍດະໂມຫະອະລຽຈောက်ຫຼັງມົ່ງເວມະກົງຢູ່ຢູ່ບົງເພອາກົງດະກົນຊູຍໍ ยะมะตอดุทูยอลั่นจับมะเปี่ยวลีสิเปี่ยวลีสิอีติยะระนานวะนินสะนวะอะสิงกงอะสินตุมายันตะคาญะยากะโดสะโมหะกิเลมะสิเจยฤขวยเวเปี่ยนเจอั่นเวมะซงกงโนตงโนนะลงจีอยู่อ่องเมตุมามะปิวมันติงจาวลั่นกิ้นอิ ยินโนญิเจผิดไปเลยด้วยเสียงเยบอายุบลูสงบุณัตไยยักปุ๊กอะธรรมธรรมะตะโคเบยันอยู่ดุตะโกยังหงพงโนกงจักกะลุงลั่นจอกนกาจอกตุเปี่ยวล้วนเสมุอิตวาตุโกอนุโลมะยั่วๆอากงปฏิหลงลิยีสงนุ่ดแต่ปุ้มมะเป็ดอัง อเนญญมาญัญสีพยาตะอีสาไตติในตะยีโกนิขันทะภิ่งเดิบเวพลไดนิญญมะกินนะลงตวนติติงติงตระเสจะสีกงโอ